ကျွန်တော်အခုရှင်းပြပေးမယ့်ဟာကတော့ image ဟို web server browser ပေါ်မှာ shuffle ခြင်းပဲဖြစ်ပါတယ်ကျွန်တော်ပထမဆုံး Google Chrome ကိုပြန်လည်ပါပြီအဲ့ဒီမှာကျွန်တော်ဒီနေရာမှာ binrds pass enter နေလိုက်ပြီပြီးပါဆိုရင်ကျွန်တော်တွေကပုံရှာဖို့ရတဲ့ဒီမှာပုံရှာရန်ဆိုတာဟာနှစ်ရာမှာဖြစ်ပါတယ်အဲ့ဒီမှာဒီမှာကျွန်တော်ရှာတဲ့နိမ့်နဲ့ပတ်သက်ပြီးတော့အများကြီးပုံလေးတွေပေါ်လာပါပြီ။အဲ့ဒီပုံလေးထဲမှာကျွန်တော်တို့လိုချင်တဲ့ဟာလေးတွေကိုကျွန်တော်ဆက်ပြီးတော့ community computer ထဲမှာတက်စီဖို့တဲ့ download ဆွဲပါမယ်။ဒီပုံလေးတွေကိုနည်းနည်းတဲ့ပုံလေးတစ်ခုကိုပထမဆုံးဒီပုံလေးကိုကျွန်တော်မောင်းနဲ့တစ်ချက်ကလစ်လိုက်ပါပြီ။ဒီပုံလေးပေါ်လာပြီဆိုရင်ဒီပုံလေးနဲ့ပတ်သက်ပြီးတော့မိမိဒီပဲဒီမှာရွေးထားတဲ့ပုံလေးကညဘက်ချက်မှာပေါ်လာပြီးတော့ဒီပုံနဲ့ blend ဒီပုံနဲ့တူတဲ့အောက်မှာရရှိပါလားဟောဒီဒါလေးကျွန်တော်ရွေးလိုက်ဒီပုံနဲ့တူတဲ့ပုံလေးတွေအောက်မှာပေါ်လာမှာဖြစ်ပါတယ်ဒီပုံနဲ့အလားတူတဲ့ပုံလေးတွေအဲ့ဒီရပြီးတော့ဆိုရှင်ကျွန်တော်တို့စီမိုးအောင်နေလိုက်မှာဆိုရှင်ဒီကျွန်တော်ရွေးလိုက်တဲ့ပုံနဲ့ပတ်သက်ပြီးတော့ပုံတွေအများကြီးကြာလာမှာနောက်ပြီးတော့ကျွန်တော်ပုံတွေတစ်ပုံထပ်ရေးပြီးတော့ရှင်းပြပေးပါဦးမယ်နောက်ထပ်ဒီပုံလေးတစ်ပုံကျွန်တော်ထပ်ရေးပါမယ်အဲဒီပုံနဲ့ပတ်သက်ပြီးတော့ဒီအောက်မှာလာတူတဲ့ပုံလေးတွေကိုဖော်ပြပေးတာကိုမြင်ရမှာဒါဆိုရင်ရှင်ဒီပုံလေးကျွန်တော်တို့ကကျွန်တော်ကွန်ပျူတာထဲမှာတင်ချင်တယ်ဒေါင်းလုဒ်ဆက်ချင်တယ်ဆိုရှင်ဒီပုံမှာဒီပုံလေးကသူ့ရဲ့မူရင်း website ကိုရောက်သွားမှာပါဒါလေးနည်းလဲမယ်ဆိုရှင်ဒီမှာ moving website ကြီးရောက်တာအဒီပေါ်ဒီပုံလေးပေါ်မှာကျွန်တော်တို့က right click နေပြီးတော့ view image ဆိုနေရာမှာဒီ image မပေါ်ပါဘူး open view image ပေါ်တော့ကျွန်တော်တခါတည်း save image as နဲ့တခါတည်းသိလဲပါပြီအဒီပုံလေးပြီးသွားဆိုရင်ကျွန်တော်တို့က save ဆိုအနေနဲ့လဲပါပြီဒါဆိုပုံလေးတစ်ပုံဒီနေရာမှာအခုကျွန်တော်ဒီပုံလေးတစ်ပုံဒီနေရာလေးမှာဒီနေရာမှာ download ဆက်လုပ်ပြီးသွားပြီအဲ့တော့ဒီပုံလေးရအသိမ်းထားတဲ့နေရာဒီမြအောင်အတောင်းမှာရှိတဲ့ဒီမြကောင်းလေးကိုနေပြီးတော့ show intro တော့နေလဲမှာဆိုရှင်သူ့ရပုံဒီမှာ download ဆက်ထားတဲ့နေရာလေးရသွားပါပြီဒီပုံလေး magic layer ကျွန်တော်ဖျက်ပြောင်းပါမယ်ကျွန်တော်ရဲ့ computer ထဲမှာအသိမ်းထားတဲ့ဒီပုံလေးကို monolith magic layer ပြောင်းရောဖျက်ပြောင်းပေးပါပြီအဲ့ဒီမျိုးကတခြားပုံလေးတွေကျွန်တော်တို့နှင်းသေးသေးတယ်ဆိုရှင်ဒါတွေပဲလည်းချက်ချက်ကတခြားပုံလေးကျွန်တော်တို့နှင်းသေးသေးတယ်ဒီပုံလေးလိုချင်သေးတယ်ဒါဆိုရှင်ဒီပုံကိုကျွန်တော်တို့ကဒီပုံနဲ့တူတဲ့ပုံလေးအောက်မှာမြင်ရမှာဒီမှာကျွန်တော်ဒီပုံလေးတစ်ခါမောင်းနဲ့ကလစ်လိုက်ပြီးပြီးတော့ဆိုရှင် right click နေပြီးတော့ဒီပုံလေးကို download ထားဆွဲခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ right click management နဲ့ sorry right click management နဲ့ဒီကလေးနှိမ့်လိုက်ရင် two size တကလည်းရောက်ပါပြီးတော့အဒီပုံလေးကို download လုပ်ဆွဲလို့ရပါပြီဒီပုံလေးပါပြီးရ right click နေမယ် save as နဲ့ကိုနေမယ်ပြီးတော့ဆိုလို့ရှိရင်ကျွန်တော်နေပေးခြင်းမပေးခြင်းသူ original name တိုင်းပေးပြီးတော့ save ကိုပေးလိုက်မယ်ဒါဆို download ဆွဲလို့ပြီးသွားပါပြီအဲ့ကြည့်ကြနေလဲပါပြီပြီးတော့ဆိုရှင်ဒီပုံလေးအဲ့ဒါဒီပုံလေးကျွန်တော်လိုချင်တယ်ဆိုရှင်ဒီပုံလေးကိုဘာနောက်ကလည်းပြီးတော့ဒီပုံလေးမှာ right click နေပြီးတော့ဒီ view com အဲ့ဒီမှာဒီ copy image ဆိုရှင်စင်မပြေပါဘူးဒီပုံလေးပုံမှာ right click နေပြီးဒီပုံလေးပုံမှာ
ကျွန်တော်တို့လည်း copy image မနေပဲနဲ့ copy image နဲ့လိမ့်မယ်ဆိုရှင်သိမ့်မယ်နေအောင်ရှိတော့ပါအဲ့ဒါ save image နဲ့လည်းပြန်ရင်လည်းဘာဖြစ်သွားလဲဆိုရှင်သူ့ရဲ့မူရင်းပုံက resolution free size အကြီးနဲ့မပါပဲနဲ့ size လေးသေးသေးလေးနဲ့ပေါ်ပြပေးလိုက်ပါဖြစ်ပါအဲ့ဒါကြောင့်ကျွန်တော်တို့လည်းအခုလိုတဲ့ size ကြီးပို့လို့ခြင်းနဲ့ဆိုရှင်ဒီကောင်လေးနှိပ်မရပါဒါလေးနှိပ်ပေးမှရပါဥမ္မောပါကျွန်တော်ဒီကောင်လေးကိုကျွန်တော်သိမ့်ပြပါအိဆက်ဘတ်တင်နဲ့ save image နဲ့တည်လဲပါပြီဒါဆိုရှင်ဒီမှာဒီလိုမျိုး and name ဆိုတဲ့ name ပေါ်ပြီးတော့ပေါ်လာလိမ့်မယ်ဒါ save ဆိုကျွန်တော်နေလဲပါပြီအာ download ဆက်လိုက်ပြီ and name ဆိုတဲ့ဒီနေရာမှာအဲ့ဒါဆိုဒီနေရာမျှကောင်းနေပြီးတော့ open show in folder ဆိုရေးလဲပါပြီအဲ့ဒီမှာဒီကောင်လေးကပေါ်လာပြီဒါဆိုရှင်ဒီကောင်ပေါ်မှာ select my right click နေပြီးတော့ property ဆိုတဲ့ကျွန်တော်နေလဲပါပြီဒီမှာသူရဲ့ detail မှာနှိပ်ကြည့်လိုက်မှာဆိုရှင်သူရဲ့အလဲအနာ phrase size က dimension အလဲက50အနာက300နဲ့ particle အနာက320အဲ့ဒါဆိုရှင်ကျွန်တော်သူရဲ့ kilobyte က84နာမ5 kilobyte ပဲရှိပါတယ်ဒါဆိုအဲ့ဒီမျိုးထောင်းလို့မရပါဘူးကျွန်တော်လိုချင်တဲ့အားကိုဒီကောင်လေးကိုဒီသူ့ရဲ့ website စီကို desktop.hd wallpaper ဆိုတောင်းလေးနှိပ်ပေးရမှာ။ဒါဆိုရှင်အဲ့ဒီပုံကသိစီထားတဲ့အဲ့ဒီပုံလေးနေရာရောက်သွားမှာပါ။ဒီမှာရောက်သွားပါပြီ။ဒီပုံလေးပုံ right click နှိပ်ပြီးတော့ကျွန်တော် save image as ဆိုနှိပ်ပေးရမှာဖြစ်ပါတယ်။ပြီးတော့ဆိုရှင်ဒီမှာအစနေနဲ့မတူတော့ဘူးမူရင်းပုံနဲ့ဒီကဆိုရှင် nice bar wallpaper ဆိုပေါ်လာပါပြီဒီပြီးရင်ကျွန်တော် save ဆိုနေလဲပါပြီဒါဆို download ပြီးတော့ပြီဒါလေးနေပြီးတော့ဒီမှာ view show in folder ဆိုထပ်နေပေးရမှာဖြစ်ပါတယ်ဒါဆိုဒီကောင်လေးပေါ်ပါပြီဒါလေးကို model နဲ့ check လေးရောကျွန်တော်ပြန်ဖိတ်ပြပါမယ်ဒါဆိုရှင်ဒီမှာပုံလေးပေါ်ပါပြီဒီအစားဒီမှာနှစ်ပုံဒီအပုံနဲ့အတိပုံနဲ့ပုံရကွာခြားချက်ဘယ်လိုလဲဆိုရှင်ကျွန်တော်ပြပြမှာကျွန်တော် view နေပြီးတော့နည်းနည်းလေးဒီပုံလေးကိုဆက်နေနေလေးကြည့်ပြပါမယ်ဒီပုံလေးနဲ့ပုံဒီ name ပေါ်တဲ့ပုံလေးရဒီပုံလေးရဒီပုံလေးဆက်လက်မှာ right click နှိပ်ပြီးတော့ကျွန်တော်တို့ property ဆိုတာထပ်နေလေးပြန်ပါ property အဲ့ဒီမှာသူ့ရဲ့ kilobyte ဆိုတာ226 kilobyte ပါဒီကောင်ရဲ့ right click နှိပ်ပြီးတော့ property နှိပ်လေးပါမယ်ဒီပုံရဲ့ကီလိုဘိုက်က84နာမ9ကီလိုဘိုက်ပါဒီမှာအနေဆိုတာဒီအနေဆိုတာသူ့အမ84တရမ9ကီလိုဘိုက်ဒီမှာ naiba or paper ဆိုတော့ naiba or paper အဲ့ဒါလေးကအဲ့ဒီအလေးက226 kilobyte ပါပြီးရင် detail နေလိမ့်မယ်သူမှ detail နေလေးပြလိမ့်မယ် detail နေလိုက်တဲ့အချိန်မှာသူမှ naiba or paper naiba or paper မှာရှိတဲ့သူ့ရဲ့ kilobyte size ကအလဲရ1000နဲ့290နဲ့အလဲအနံက10နဲ့80သူ့မှာအလဲအားက910နဲ့အနံက320သူဒီမှာနင်းရဲ့ဒီအနင်းဆိုရဒီကောင်က resolution နေပြီးတော့ဒီဘက်က resolution များပါတယ် okay ဒီအကြောင်းအရာလေးကိုကျွန်တော်တစ်ခုကျွန်တော်အရှင်းပြပါပေးအောင်မယ်နောက်တစ်ခုကတော့ကျွန်တော်ရှင်းပြပေးမယ့်ဟာတော့ image mimi download ဆွဲထားတဲ့ပုံလေးတွေ mimi computer မှာသိမ်းထားတဲ့ပုံလေးတွေအဲ့ဒီပုံလေးနဲ့ internet ပေါ်မှာပြန်ပြီးတော့ရှာမယ့်အကြောင်းအရာလေးပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီကောင်လေးနှိမ့်လိုက်ပါပြီအဲ့ဒီမှာကျွန်တော်တို့တွေကဒီနေရာမှာစာ BIRD box ဆိုတာကျွန်တော်ရွေးလိုက်တဲ့ဟာဒါဆိုရင်ဒီနေရာမှာအလုံးဆိုတာအခုပေါ်နေပါတယ်အလုံးဆိုတဲ့ဟာရွေးလိုက်တဲ့အချိန်မှာ BRD ပါဆိုရေးတော့အလုံးဆိုရှင်ဒီမျိုး position နေနဲ့မြင်ရတာဒီမျိုး position နဲ့မြင်နေရမှာ
ပြီးသွားဆိုရှင်လည်းဒီဘက်ကျမှလည်းဒီမျိုး position နဲ့မြင်ရမှာဒီမှာပေါ်တဲ့ design လေးတွေကမတူဘူးအော်လို့ယူလိုက်တဲ့ဟာရယ်ပုံရှားရယ်အင်္ဂလိပ်လို့ဆိုရှင်အေးမေးပေါ့ဒါဆိုရှင်ပုံရှားရယ်ကျွန်တော်ယူလိုက်ပြီဒါဆိုဘာတစ်ခုပို့လာလဲဆိုရှင်ဒီမှာကင်မရာလေးတစ်လုံးပို့လာတယ်ပြီးသွားဆိုရှင်အောက်မှာဖော်ပြပေးရတာလေအကုန်လုံးပုံနေတယ်အကုန်လုံးပုံလေးတွေပဲမြင်ရမှာဒါလေးတွေပုံလေးတွေပဲအကုန်လုံးဒါဆိုရှင်ကျွန်တော်ကင်မရာပုံလေးနဲ့အရှာမှန်မိမိသိထားတဲ့ပုံလေးတွေပါပြီးရင်အားလုံးအင်မေးဆိုတာဒါလေးနေပေးရမှာဒီအားလုံးအင်မေးပြီးသွားဆိုရှင် choose file ဆိုတာဟာထည့်ရေးပေးရမှာပြီးရင်ကျွန်တော်တို့ကွန်ပျူတာမှာသိမ်းထားတဲ့ file တွေကိုရှာမှာ download ထဲမှာကျွန်တော်အစဆွဲထားတဲ့ example နေ့နေနဲ့ပြောပြပေးတဲ့ပေးလိုက်ပါမယ်ဒီမှာဒီကောင်လေးနှိပ်ပြီးတော့ကျွန်တော် media icon ဆိုရေးလိုက်မယ်ဒီလိုမျိုးပေါ်လာပြီဒီမှာ night bar or pay bar ဆိုတဲ့ဒီကောင်လေး icon ကျွန်တော်ကြည့်ပေးလိုက်မယ်နည်းနည်းပုံရင်းကြည့်အောင်လို့ law icon အဲ့ဒါလေး mouse နဲ့နှစ်ချက် click နှစ်ချက်နှိပ်ချင်တဲ့ set တဲ့နှစ်ချက်နှိပ်ချင်တဲ့မနှိပ်ချင်ဘူးဆိုရှင် open ရွေးချင်လို့ရတယ်ဒါဆိုရှင်ဒီမှာအလုပ်တွေလုပ်နေပါပြီဒါဆိုရှင်ကျွန်တော်တို့ရှာလိုက်တဲ့ဒီ image size ကဘယ်လိုရှိလဲဆိုရှင်အလဲအား1390နဲ့အနားအရှင်းနဲ့90ဆိုတာပြီးသွားဆိုရှင်ဒီမှာကျွန်တော်တို့ရှာထားတဲ့ main နဲ့ပတ်သက်ပြီးတော့ပုံနဲ့ပတ်သက်ပြီးတော့ဒီမှာ website လေးတင်ထားတာလဲဆိုမြင်ရမှာဒီမှာတင်ထားတဲ့ website လေးတွေကဒီမှာ www.facebook.com မှာတင်ထားတဲ့ဟာလည်းရှိတယ်ဒါ facebook.com မှာတင်ထားတဲ့ဟာဒါက pinterest.com မှာလည်း www.facebook.com ဒါ youtube ပေါ်မှာတင်ထားတယ်ဒါဆိုရှင်မိမိရှာထားတဲ့ဒီပုံနဲ့ပတ်သက်ပြီးတော့တင်ထားတဲ့ website လေးတွေက Facebook တစ်ခုနဲ့ခုပုံလေးပုံရှိတယ်ဒီနေရာတင်ထားတဲ့နေရာလေးတွေမတူဒါ YouTube ပေါ်မှာတင်ထားတဲ့ဟာဒါကတော့ Pinterest တွေက site ပေါ်မှာတင်ထားတဲ့ဟာဒါဆိုရှင်နေရာလေးတွေကမတူတော့ဒီဟာဒါဆိုရှင်ကျွန်တော်တို့တွေကဒီ Pinterest ထဲမှာကျွန်တော်နှိပ်လိုက်ပါမယ်ဒါဆိုရှင်ဘက်ထက်ရောက်သွားပြီလားကျွန်တော် printer နဲ့လေးတယ်ဆိုရှင်ဒီမှာ printer ဆိုတာဒီသူ့ရဲ့ site တွေကိုရောက်သွားတယ်ပြီးဒီပုံဒီမှာဒါကျွန်တော်ဒီပုံလေးပေါ့ဒီပုံလေးဒီပုံလေးဒီပုံလေးဒါဆိုရှင်ဒီမှာဒီမိချရာတဲ့ပုံနဲ့ပတ်သက်ပြီးတော့ပုံလေးလေးများကြားလာမြင်ရမှာဒါကျွန်တော်ရှာလိုက်တဲ့ပုံလေးစတာရှာလိုက်တဲ့ဒီပုံလေးဒါဆိုရှင်အခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာလေးကိုအားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်